မင်္ဂလာပါရှင်ဒီကနေ့လူမြဲတဲ့အစီအစဉ်ကနေကြိုဆိုပါရစေဒီကနေ့တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေပွင့်လန်းလာတာနဲ့အမျှကလေးလူသမားတွေလည်းတိုးလာနေတဲ့တည်ကလေးတက္ကသိုလ်ထဲမှာသကြံအကျိုးပွဲတော်ကိုပထမဦးဆုံးအကြိမ်ပြုလုပ်တဲ့တည်ရွှေပြောင်းကျောင်းတွေမှာလိုအပ်နေတဲ့အကြောင်းအရာတွေကိုကျောင်းသားတွေကိုယ်တိုင်ကွင်းဆင်းလေ့လာပြီးပြန်လည်ပြုပြင်မိုးမှန်မှုတွေပြုလုပ်တဲ့တည်ဂရိနိုင်ငံရဲ့စီးပွားရေးကျဆင်းမှုကြောင့်မိဘတွေအနေနဲ့ကလေးငယ်တွေကိုအခြေခံထိန်းသိမ်းစောင့်ရှောက်မှုတွေမပြုလုပ်နိုင်တော့တဲ့အကြောင်းစတာတွေကိုရှုစားသွားကြရမှာဖြစ်ပါတယ်ရှင်ပထမဦးဆုံးအနေနဲ့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေပွင့်လင်းလာမှုနဲ့အတူမိသားစုစားဝတ်နေရေးအခြေအနေအဆင်ပြေဖို့ကလေးတွေနဲ့လူငယ်တွေဟာအနေရရှိတဲ့လုပ်ငန်းခွင်တွေမှာကလေးအလုပ်သမားတွေအဖြစ်နဲ့ရုန်းကန်နေကြရပါတယ်ဒီသတင်းပြည့်စုံကိုကြည့်လိုက်ရအောင်နော်မြန်မာနိုင်ငံရဲ့စီးပွားရေးပွင့်လင်းလာမှုနောက်ပိုင်းစားဝတ်နေရေးအခြေအနေတွေနဲ့လုပ်ငန်းလိုအပ်ချက်တွေကကလေးတွေလူငယ်တွေကိုစိတ်ယုံတွေမှာအလုံးလုံးဖို့တွန်းပို့လာနေပါတယ်။အသက်ငယ်ငယ်ရွယ်ရွယ်နဲ့လုပ်ငန်းခွင်ထဲရောက်နေတဲ့ကလေးတငယ်တွေထဲမှာအသက်14နှစ်အရွယ်ဆမ်မင်းထိုင်လည်းပါဝင်ပြီးသူဟာမြောင်းတကာစက်မှုဆောင်မှာရှိတဲ့တရုတ်ပိုင်ကိုသုံးလုံးစတီးစက်ယုံမှာအလုပ်ဝင်ပြီးတပတ်မပြည့်ခင်သူ့လက်ဟာဆက်ထဲညက်သွားတာကြောင့်လက်နှစ်ချောင်းဆုံးရှုံးခဲ့ရပါတယ်။ဒါကြောင့်သူ့ကိုထိခိုက်တံရကုသဖို့လျော်ကျင်း25သိန်းပေးတာကြောင့်သူရတဲ့လျော်ကျင်းငွေနဲ့သူ့ရဲ့ဆေးကုသစရိတ်အပြင်သူ့ရဲ့မွေးခြင်းမောင်နှမနှစ်ယောက်ကြောင့်တက်ဖို့လဲကူညီနိုင်ခဲ့ပါတယ်။ကုမူသားသူရဲ့ပြည်လဲဘူးကိုစားနိုင်တော့နေတဲ့အချိန်သူများမျက်နှာမှာကသူများဝတ်ခြင်းကိုလက်ဝတ်ရအောင်အဲ့လိုမျိုးစိတ်ထဲရှိ今天都闹呀，你爸妈在床上回家。不散回来的你了，你妈单在桌上呢，你妈都提不散呢，回不来的路，你妈今天没搞。မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေပြောင်းလဲလာတဲ့အချိန်နိုင်ငံသားယင်းဤမြုပ်နှံသူတွေကြောင့်စီးပွားရေးအမြန်တိုးတက်လာတဲ့မြန်မာနိုင်ငံမှာကလေးလူငယ်များစွာဟာစက်ရုံအလုပ်သမားတွေဖြစ်လာပါတယ်။မြန်မာနိုင်ငံဟာကမ္ဘာပေါ်မှာကလေးအလုပ်သမားအသုံးပြုမှုအဆိုးဝါးဆုံးနိုင်ငံတွေထဲကတစ်နိုင်ငံဖြစ်ပြီးအသက်10နှစ်နဲ့18နှစ်အရွယ်လူငယ်9ယောက်မှ1ယောက်ကကလေးအလုပ်သမားဖြစ်သလိုကလေးအလုပ်သမားတွေဟာမိသားစုစားဝတ်နေရေးကိုကူညီဖို့လက်ဖက်ရည်ဆိုင်တွေမှာဝင်ရောက်လုတ်ကင်နေရသလိုတပြက်စီလဲရာတွေအင်းအကူတွေဖြစ်လဲလုတ်ကင်နေရပါတယ်။တချို့ကလေးလူငယ်တွေဟာအလုရဖို့တရားမဝင်အထောက်အထားတွေနဲ့အသက်လိမ်တာမျိုးတွေလည်းရှိပါတယ်။ဒါပေမဲ့ပြန်အစင်းရစားလက်လျှောက်တော့တမိအသက်ရွယ်နဲ့ကြတော့မရတော့လေ။အဲ့ဒီဆောင်ပဲပြန်ဝင်ပြီးတော့ခုပဲခုတော့ဆိုလေးလာပဲရှိသေးတယ်တမိပြန်လို့တော့မြန်မာနိုင်ငံမှာကလေးတွေတရဝင်းအလုလုလို့ရတဲ့အသက်ကို14နှစ်လို့သတ်မှတ်ထားပြီးတနေ့၄နာရီသာလုတ်ဖို့ကန့်သက်ထားသလိုအနည်းရှိတဲ့လုပ်ငန်းခွင်တွေမှာမလုတ်ဖို့တားမြစ်ထားပါတယ်။ဒါပေမဲ့လူလေးယောက်မှတယောက်ဟာဆင်းရဲမွဲတိမ်မှုနဲ့နေနေရတဲ့တိုင်းပြည်မှာကလေးများစွာဟာငယ်ငယ်ရွယ်ရွယ်နဲ့အလုံးလုံးဖို့တွန်းပို့ခံနေရတယ်လို့ဥပဒေနဲ့ပတ်သက်ပြီးအသိပညာပေးမှုတွေလည်းအားနည်းနေဆဲဖြစ်တယ်လို့လူအခွင့်အရေးပညာရှင်တွေကထောက်ပြနေပါတယ်ရှင်။ဆက်လက်ပြီးတဒံအကျိုးပွဲတော်ဖြစ်မြောက်နိုင်ဖို့အတွက်အခက်အခဲတွေကြားရကနေကလေးတက္ကသိုလ်ကျောင်းသူကျောင်းသားတွေဦးဆောင်ပြီးပထမဦးဆုံးအကြိမ်ပြုလုပ်သွားတဲ့အကြောင်းကိုကြည့်ရှုကြည့်အောင်နော်ကလေးတက္ကသိုလ်ကျောင်းသူကျောင်းသားတွေအနေနဲ့ကလေးတက္ကသိုလ်နည်းနည်းမှာအခက်အခဲတွေကြားရကနေအကြံအကျိုးပွဲတော်ကိုပထမဆုံးအကြိမ်ကျင်းပနိုင်ခဲ့ပါတယ်တက္ကသိုလ်ဆံမီးပွဲရာသီပြီးဆုံးတဲ့အခုလိုအချိန်အတွင်းတက္ကသိုလ်အသီးသီးမှာကျောင်းသူကျောင်းသားနှုတ်ဆက်ပွဲနဲ့ကျန်သူကာလကိုကျင်းပနေကြပြီမဲ့ကလေးတက္ကသိုလ်အနေနဲ့ဒီစာသင်နှစ်ပြီးဆုံးချိန်မှာပထမဆုံးအချိန်ကျင်းပနိုင်ခဲ့တာပါအရင်လဲပြောမိရဲ့ရှင်ဘာဖြစ်လို့လဲဆိုတော့ညီမလေးတို့ရဲ့ဒါပထမဆုံးအချိန်လောက်တဲ့အတွက်ဖြစ်ပါရဲ့ရှင်အခက်ခဲတွေအများကြီးလဲဖြေရှင်းရတယ်ညီမလေးတို့ဆရာတွေကခွင့်မပြုဘူးဆိုတာလဲဟိုပထမဆုံးအချိန်ဆိုတော့ပြဿနာဖြစ်မှာဆိုလို့ပေါ့နော်ညီမလေးတို့ခွင့်မပြုဘူးဒါပေမဲ့ညီမလေးတို့ကလဲဟိုဖြစ်လာတဲ့ပြဿနာကိုပေါ့နော်ရင်ဆိုင်ဖြေရှင်းမယ်ဒါပေမဲ့အကုန်လုံးပေါ့ပျော်ပွားရှင်မယ်ဆိုတော့ငွေချင်းတွေအားလုံးလုတ်ဖြစ်သွားပေါ့နော်အရင်လဲပြောပါတယ်ပထမဆုံးအကြိမ်ကျင်းပရတာဖြစ်တာကြောင့်သက်ဆိုင်ရာဆရာဆရာမတို့ရဲ့စိုးရိမ်မှုကြောင့်ပွဲကျင်းပခွင့်မရတဲ့အခြေအနေကြားကအစီအစဉ်ဖြစ်မြောက်အောင်ကျင်းပနိုင်ခဲ့တာဖြစ်ပါတယ်။တော့ဒါပြောပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပွဲဟာဆိုရင်ခက်ခဲပေါင်းများစွာကိုကြုံဖြတ်ခဲ့ကြကျွန်တော်တို့မှာဆိုရင်ဖြစ်မြောက်ဖို့ထင်တော်မထင်ခဲ့ပါဘူး။ကျွန်တော်တို့အခက်ခဲတွေကိုတော့ကြုံဖြတ်ခဲ့ရတယ်။ဒီဥစ္စာပထမဆုံးအကြိမ်လည်းဖြစ်တယ်။ကျွန်တော်တို့စိတ်မှခံစားခဲ့ရတော့ပေါ့နော်။တခြားတက်ဂရူတွေမှာတခြားမျိုးတွေမှာဒီကြံပွဲကျင်းပပဲကြောစီမှာမကျင်းပနိုင်ခဲ့ဘူး။
ကျွန်တော်တို့ဒီမှာကျင်းပမှုပြောလဲစိတ်ပါဝင်စားစွာနေပါခဲ့ចောင်းသားတွေပဲပေါ့စိတ်ပါခဲ့ပေါ့အဲ့ဒီကြားမှာကျွန်တော်အခက်ခဲများစွာနေပြီးတော့ဒီလိုဖြစ်လာဆိုကျွန်တော်တို့တိုင်းမတိပျော်ရွှင်မိပါတယ်တက္ကသိုလ်ចောင်းတွေမှာဆမီးပွဲတွေပြီးအကြံကာလဟာရွေရသည်ចောင်းပိတ်ရဲ့အတွင်ကြားရောက်တာကြောင့်ចောင်းမပိတ်ခင်မှာအချင်းချင်းနှုတ်ဆက်တဲ့အနေနဲ့ចောင်းတွင်းတကြံပျော်ပွဲရှင်ပွဲတွေကိုအရင်နှစ်တွေကတော့ចောင်းသားသမဂ္ဂဖွဲ့စည်းတွေကအချင်းယုံပြုလုပ်ခဲ့ပူးပြီးအခုနှစ်မှာတော့ចောင်းလိုက်ចောင်းသားတကြံတွေကိုရန်ကုန်မန္တလေးနဲ့နယ်မြို့တွေကတက္ကသိုလ်ကျောင်းတွေမှာတွတွင်ကြကြပြုလုပ်လာကြတာဖြစ်ပါတယ်။ထူးခြားမှုအနေနဲ့ကလေးတက္ကသိုလ်မှာကျောင်းသားတွေကြုံတွေ့နေရတဲ့အခက်အခဲတွေအကြောင်းကိုအဖွဲ့လိုက်အတိုင်ဖောက်ညီညီနဲ့တန်ကျက်ရုပ်စုပြီးတက္ကသိုလ်ရဲ့အားနည်းချက်တွေကိုအကြံအကျိုးပွဲတော်မှာပေါ်ထုတ်ခဲ့ကြပါတယ်ခင်ဗျာ။ဆက်လက်ပြီးတော့နေဆက်ဒေတာရွှေပြောင်းကျောင်းတွေမှာလိုအပ်နေတဲ့အကြောင်းအရာတွေကိုကျောင်းသားတွေကိုယ်တိုင်ကွင်းဆင်းလေ့လာပြီးပြန်လည်ပြုပြင်မိုးမှန်မှုတွေကိုလုပ်ပေးနေတဲ့အကြောင်းကိုတော့ညံဆိုးကတင်ဆက်ပေးထားပါတယ်။ရှုစားကြည့်ကြရအောင်နော်။မြန်မာရွှေပြောင်းကျောင်းတွေမှာလိုအပ်နေတဲ့အရာတွေကိုမြန်မာရွှေပြောင်းထက်တန်းလုံကျောင်းဖြစ်တဲ့ Wide Horizon ကျောင်းသားတွေကိုယ်တိုင်ကွင်းဆင်းလေ့လာပြီးပြန်လည်ပြုပြင်ရမယ့်အကြောင်းတွေကိုမှတ်တမ်းပြုစုခဲ့ပါတယ်။မြန်မာရွှေပြောင်းကျောင်းရဲ့လိုအပ်ချက်တွေအရကုန်ကျနိုင်မဲ့ကုန်ကျစရိတ်တွေဝယ်ယူရမဲ့ပစ္စည်းစည်းရင်းတွေနဲ့ပြုပြင်ဖို့အတွက်ကြာမြင့်နိုင်တဲ့အချိန်တွေကိုအသေးအချာအသေးစိတ်တွက်ချက်ပြီးအစိုးရမှုတဲ့အဖွဲ့အစည်းတွေနဲ့ပြင်ပအလှရှင်တွေစီကိုတင်ပြခဲ့ကြရပါတယ်။အော်ဒီမှာလာလေးလောက်ရတဲ့ရွေချက်ကတော့ပထမတစ်ချက်ကတော့ကျွန်တော်ဒီကျောင်းတင်ကန်းစာလေးမှာလည်းပါတယ်။ကျွန်တော်ကျောင်းမှာတင်ရတယ်။တင်ပြီးတော့မှဒီ project လုပ်ရမယ့်ပုံစံလေးတွေပေါ့နော်။အာလုပ်ရမယ်။ပြီးတော့ဒုတိယချက်ကတော့ဘယ်လိုပြောဒီကျောင်းမှာဒီကလေးတွေဒီကျောင်းကကလေးတွေဒီလိုအပ်ချက်တွေအများကြီးရှိတာပေါ့နော်အခုတို့ကျွန်တော်ဒီအဆောင်တွေဆိုမလုံခြုံတို့ကဒီဘယ်နဲ့ပေါက်ပြေးရုံအဲ့ဒါကိုကျွန်တော်ဒီမှာလာပြီးမလုပ်ပြရအောင်ဒီ project ချက်တွေမလုပ်ဘူးလူရှင်တွေရဲ့ဆုံးဖြတ်ချက်ပေါ်မူတည်ပြီးရရှိလာခဲ့တဲ့မြန်မာငွေတွေနဲ့မြန်မာရွှေပြောင်းကျောင်းတွေရဲ့လိုအပ်ချက်တွေကို Wide Horizon ကျောင်းသားတွေကိုယ်တိုင်လာရောက်ပြုပြင်နေကြပါတယ်ပထမဆုံးတမီးတို့ဒီအကြောင်းမှာဟိုစားတခြားဒီ community တွေတော့ဗောနော်အဖွဲ့ခွဲပြီးတော့ကျမတို့ရေးရတယ်ဒါပေမဲ့ဒီ new blood အကြောင်းဆိုတော့ကျမတို့6ယောက်ဗောနော်အဖွဲ့ခွဲပြီးရေးခဲ့တယ်ဒါပေမဲ့မမျော်လင့်ပဲနဲ့မအောင်မြင်ခဲ့ဘူးဒါပေမဲ့ကျမတို့ဟိုစားဇွဲမလျှော့ပဲနဲ့ crowdfunding ဆိုတဲ့ရပုံငွေရှာဖွေပွဲဗောနော်အဲ့ဒါကြောင့် internet ကနေလောက်ရတယ်အေးအဲ့ဒါကိုကျမတို့လောက်တယ်အဲ့ဒါအောင်မြင်သွားတယ်ဗောနော်အဲ့ဒါဒီ project ကိုစပြီးလုပ်ဖြစ်တယ်မြန်မာရှုပြောင်းထက်တန်းအကြောင်းဖြစ်တယ်သွေးသည့်အကြောင်းတွေရုပ်ကြလေးအိတ်ဆောင်အကာတွေကဒင်းတွေကိုလာရောက်ပြုပြင်ပေးနေကြတာပါဝါရစင်ကတော့ကျွန်တော်ဟိုဒီကျွန်တော်BRCC ဖက်စစ်ကနေလာတက်တာပေါ့နော်အဲ့ဒီဖက်စစ်ကနေလာတက်တယ်နာပြီးတော့ဟိုဒီလာတက်ရတဲ့အကြောင်းဒီချက်ကတော့ကိုယ့်ရဲ့ဒီချောင်းကိုပြီးတော့လို့ရှိရင်ဒီချောင်းမှာတော့ဟိုဒီ proposal writing တွေ project proposal writing တို့ဒီ project လုပ်တဲ့ပုံစံမျိုးတွေအကုန်လုံးပြီးတော့ဟိုဒီချောင်းကိုပြီးတော့လို့ဟိုဒီချောင်းကပြန်လာတော့ကိုယ့်ရဲ့ဖက်စစ်ကိုပြန်တဲ့အချိန်မှာကိုယ်လက်တွေ့ကိုယ့်ရဲ့ဒီမှာလုံးလေလက်တွေ့တွေပြန်ပြီးတော့ကိုယ့်ရဲ့ဖက်စီတွေပြန်တော့လို့ပြင်ရရပါဘူး။ Wide Horizon ကျောင်းသူကျောင်းသားတွေဟာမဲဆောက်မြို့ထိုင်းမြန်မာနယ်စပ်ဒေသနေတိုင်းရင်းသားတွေထိုင်းမြန်မာနယ်စပ်ဒေသတခြားမှာရှိတဲ့ဒုက္ခသည်စခန်းတွေလူငယ်တွေနဲ့မြန်မာပြည်တွင်းကလူမှုအခြေပြုအဖွဲ့အစည်းကနေလာရောက်ခဲ့ကြတာဖြစ်ပြီးကျောင်းပြီးသွားကြတဲ့ကျောင်းသူကျောင်းသားတွေအနေနဲ့သူတို့တို့ရဲ့မိခင်အဖွဲ့အစည်းဖြစ်တဲ့လူမှုအခြေပြုအဖွဲ့အစည်းတွေမှာတစ်နှစ်တာအခမဲ့ပြန်လည်ကူညီလှုပ်ဆောင်ပေးသွားကြမှာဖြစ်ပါတယ်ခင်ဗျာ။နိုင်ငံတကာသတင်းတပုတ်မှာတော့ဂရိနိုင်ငံရဲ့စီးပွားရေးကျဆင်းလာမှုတွေကြောင့်မိဘတွေအနေနဲ့ဝင်ငွေရရှိမှုအပေါ်မူတည်ပြီးအခြေခံကလေးဆောင်ရှောက်မှုကုန်ကျစရိတ်တွေမပြုလုပ်နိုင်တော့တဲ့အတွက်ကလေးငယ်တွေရဲ့ရှင်သန်ကြီးထွားမှုအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်ဒီအကြောင်းပြည့်အစုံကိုကြည့်လိုက်ရအောင်နော်ဂရိနိုင်ငံတွင်စီးပွားရေးကျဆင်းလာမှုတွေကြောင့်မိဘတွေအနေနဲ့ရုန်းကန်ရှာဖွေမှုကိုအရင်ကထက်ပြုလုပ်လာရတဲ့အတွက်နေစဉ်အခြေခံကလေးတွေထိမ့်သိမ်းဆောင်ရှောက်မှုအရေးမှပြက်ကွက်လာခဲ့ကြပါတယ်။ကျွေးမွေးဆောင်ရှောက်မှုကိုတာဝန်ယူရတဲ့မိခင်တွေပါကျဆင်းလာတဲ့စီးပွားရေးအခြေအနေတွေကြောင့်အပြင်ထွက်ရရအလုပ်ကိုလုပ်ကန်ရှာဖွေလာရတဲ့အိမ်နောက်တာဝန်အပြင်ကလေးတွေကိုပါမဆောင်ရှောက်နိုင်တော့တာဖြစ်ပါတယ်။
အထူးသဖြင့်ပြောရရင်စင်ကမိဘမိသားစုတွေကအများဆုံးဖြစ်ကြတာပါအမေအဖေဖြစ်တဲ့တယောက်တည်းကလေးကိုတာဝန်ယူရတာမျိုးဆိုတော့ကလေးကိုတည်တန့်ဆောက်ရှောက်ဖို့အချိန်မပေးလာနိုင်ကြတော့တာပါကလေးကိုအချိန်ပေးတာများသွားမယ်ဆိုရင်တခြားအလုပ်တွေကလက်ဟက်သွားတာမျိုးဖြစ်သွားနိုင်တာပါအဲ့တော့သူတို့ကကလေးကိုလည်းမထားခဲ့ခြင်းအလုပ်လည်းလက်မလွတ်ခြင်းနောက်ပြီးဒီကလေးတွေနဲ့အတူစင်ကမိဘဖြစ်ဖို့ကြိုးစားတာကတော့ကလေးတွေအတွက်အရန်အဆင်မပြေတာတွေဖြစ်လာကြတာပါတပတ်မှသာတရက်မိဘတွေကအချိန်ပေးလာနိုင်တဲ့အတွက်ကလေးအများစုဟာဂေဟာတွေနဲ့စောင့်ရှောက်ရေးစင်တာတွေမှသာနေကြရတာပါတချို့ကလေးတွေကလည်းဒီလိုစောင့်ရှောက်ရေးစင်တာတွေကနေထွက်ပြေးကြပြီးမိခင်တွေနဲ့ဖခင်တွေနဲ့တွေ့ဖို့လောက်ကြတာသူတွေလည်းရှိပါတယ်ဒီလိုအခြေအနေတွေကြောင့်လူမှုရေးလှုပ်အားပေးသူတူကတော့သူထိန်းချောင်းနေရတဲ့ကလေးတချို့ဆိုရင်အမေနဲ့ဘယ်တော့တွေ့ရမလဲအားလည်းရက်ကဘယ်တော့လဲစားတဲ့မေးခွန်းတွေကိုထပ်ခါတလဲလဲမေးလို့ရှိတယ်လို့ဆိုပါတယ်ဒီလိုတပတ်တစ်ခါတွေ့ရတဲ့အကြောင်းရင်းတချို့ကတော့မိဘတချို့ဟာအင်ချေရမဲ့ဖြစ်နေတာကြောင့်လည်းပါပါတယ်ဒီကိုရလာတဲ့ကလေးအများစုရဲ့မိဘတွေကအပြင်ထွက်အလှူရှာတချို့ကလှုပ်လက်မဲ့အင်ချေရမဲ့တွေဆိုတော့ကလေးတွေကိုတပတ်တစ်ခါလောက်ပဲတွေ့နိုင်ကြတယ်ပို့ဆိုတာကအခုကဒီလိုလာပို့ခရတဲ့ကလေးတွေကနေ့စဉ်များလာတာပါပဲဒါပေမဲ့ကျမတို့ဘက်ကလည်းလာပို့တိုင်းလက်မခံပါဘူးတေချာစစ်စစ်ပြီးမှလက်ခံတာပါဘာဖြစ်လို့လဲဆိုတော့လူတိုင်းကအခက်အခဲကြုံရတာပဲလေပြီးတော့မနေ့ပြဘာဖြစ်လာမလဲဆိုတာကြိုပြီးမသိနိုင်ဘူးလေအဲ့တော့အလုံးချစ်ချစ်ပြီးစစ်စစ်လက်ခံကြတာပေါ့ရှင် Green နိုင်ငံရဲ့အလုံးလက်မဲ့ဥယျာဉ်ဟာ၄ပုံ၃ပုံရှိသလိုကလေး၄ပုံ၃ပုံဟာလည်းဆင်းရဲချို့တဲ့စွာအသက်ရှင်နေထိုင်နေရတယ်လို့ UN ရဲ့စစ်တမ်းမှာဖော်ပြထားပါတယ်စီးပွားရေးကြရဲ့အပြင်ဆင်းတဲ့နိုင်ငံတွင်းအခြေအနေတွေကြောင့်မိဘမဲ့ဥယျာဉ်ဟာလည်းလွန်ခဲ့တဲ့နှစ်အတွင်းထက်ဥယျာဉ်များလာသလိုဒီကလေးငယ်တွေဟာလည်းရေးပေါ်အကူအညီတွေလိုအပ်နေတယ်လို့လည်းပဲဖော်ပြထားပါတယ်။ဒါပြင်အခုလိုကူညီစောင့်ရှောက်ရေးအသင်းအဖွဲ့တွေအနေနဲ့ကလည်းနောက်ပိုင်းမှာရမုံငွေတွေမလုံလောက်မှုပြဿနာတွေရှိလာခရင်ကလေးတွေအတွက်ကူညီစောင့်ရှောက်မှုလုပ်ငန်းတွေပါထိခိုက်လာနိုင်တယ်လို့ရှင်းပြပြောဆိုကြပါတယ်ရှင်။ဒီကနေ့ချဲရွက်လူငယ်တန်အစီအစဉ်ကတော့ဒီလောက်ပါပဲ။နောက်နေ့မှာတော့ထူးခြားတဲ့သတင်းနဲ့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကိုထပ်မံတင်ဆက်ပေးသွားမှာဖြစ်ပါတယ်။လူငယ်တန်ကိုကြည့်ရှုအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်။နောက်နေ့မှာပဲပြန်လည်ဆုံတွေ့ကြရအောင်နော်။